အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ကျွန်တော်တို့ channel လေးကနေမိုးရိပ်အောက်ကအိမ်ပေါ်မှာလေးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးချင်ပါတယ်ကျွန်တော်တို့ channel လေးကို like and subscribe လေးပေးဖို့လည်းမမေ့ပါနဲ့ခင်ဗျာဘေးနားကမြင်ရတဲ့ notification ဘဲလေးလည်းနှိပ်ခဲ့ပေးပါဦးအားလုံးလုပ်ပြီးပြီဆိုရင်တော့ VPN လေးဖွင့်ပြီးနားဆင်ကြည့်လို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဇာတ်လမ်းတင်ဆက်သူကိုငယ်ပါဦးကျော်လာသည်ရန်ကုန်မြို့အထက်ပိုင်းဇာတိဖြစ်ပြီးတီတာရေးရက်ွက်တွင်ကျွဲဝါသောမိသားစုဝင်တယောက်ဖြစ်ပါတယ်။သူအဖို့လက်ထက်ကစားခဲ့သည့်ထမ်းစိတ်လုပ်ငန်းကိုစက္ကန့်ကင်တွင်ရင်သူအသက်42နှစ်အရွယ်မှာတော့မုတ်ဆိုးဖို့တယောက်ဖြစ်နေခဲ့ပါတော့တယ်။ဇနီးဖြစ်သူဒေါ်တန်းတန်းမှာလွန်ခဲ့သည့်3နှစ်ခန့်ကစီးကြိုယောဂဖြင့်ကွယ်လွန်သွားခဲ့ပါတော့တယ်။သူတို့အတူနေထိုင်ခဲ့သည့်ရှေးမြန်မာပုံစံအုံနှစ်ထပ်တိုက်ကြီးမှာဦးကျော်လာတယောက်ရှိနေစေပါပဲ။အိမ်ကြီးမှာတော့ဇနီးလည်းမရှိတော့သဖြင့်အိမ်မှုကိစ္စများလုပ်ကန်ရန်အိမ်ပေါ်တယောက်ကိုငားရန်ထားပါတော့တယ်။အဲ့ဒီအိမ်ပေါ်မာလီကတော့အသက်23နှစ်အရွယ်မတ်သိန်ကြီးဆိုသူဖြစ်ပါတယ်။သူမကတော့အေယာဝတီတိုင်းကျောင်းကုန်းမြို့ဘီကရွာငယ်လေးမှရန်ကုန်မြို့သို့အလောက်ရှာထွက်လာရသူလေးဖြစ်ပါတယ်။မိဘတွေမရှိတော့တဲ့နောက်ပိုင်းမှာအဖွားတူကိုသာကျွေးမွေးရတော့တာဝန်ရှိသူလေးဖြစ်ပါတယ်။မတ်သိန်ကြီးသည်အင်မတန်ရိုးသားဖြူစင်ပြီးအလောက်ကျိုးစား၍ဦးကျော်လာအိမ်ကြီးရှေးနောက်လှုပ်ပေးရတော့အလောက်ကိုနှစ်ကျော်ကြာလောက်ကန်ခဲ့သူလေးဖြစ်ပါတယ်။မနက်တိုင်းမတ်တင်ကြီးအိယာနိုးချိန်မှာတော့သူမအောက်ထက်ရှိမိဖို့ဆောင်တို့ချက်ဆင်းသွားပြီးလက်ဖက်ရည်ဦးတဲကဥကျော်လာအတွက်လက်ဖက်ရည်ချမ်းဖြောပေးရပါတယ်။ထို့နောက်တွင်တော့သမင်းဟင်းချက်ပြရသည်။ဥကျော်လာတယောက်နနက်စာမစားမီဥယျင်ထဲတွင်လမ်းလျှောက်ထွက်လေရှိပါတယ်။သူ့ပန်းကင်းများကိုသူကိုယ်တိုင်ရေလောင်းလေရှိ။မတ်တင်ကြီးသည်လည်းအဲ့ဒီအချိန်တွင်တော့အိမ်တန်ရှင်းနဲ့အဝတ်လျှော်ခြင်းများကိုလှုပ်လေရှိပါတော့တယ်။တနေ့မှာတော့မတ်သိန်ကြီးဟာပန်းကင်းဘက်သို့အမိုက်သွားပြည့်ရင်ဦးကျော်လာနဲ့ဆုံမိပါတော့တယ်။ဦးကျော်လာသည်ရုတ်တရက်မေးလိုက်သည်မှာမတ်သိန်ကြီးခမည်းကဘာလို့ဒီလုပ်ကိုဆက်လုပ်နေတာလဲ။မင်းကလေးတယောက်အတွက်အိမ်ရဲ့ရှေ့နောက်လောက်ရတာမပင်ပန်းဘူးလား။မတ်သိန်ကြီးတယောက်ခဏတွေးပြုံးလိုက်ရင်ကျမအတွက်တော့ဒီအိမ်ကဒုတိယအိမ်ပါပဲဦးကျော်လာ။အလုပ်တွေများပြီမဲ့အဆင်ပြေပါတယ်။ဦးကျော်လာကလည်းကျင်နာတတ်တယ်လीထို့သို့ပြန်ဖြေလိုက်တော့ဦးကျော်လာတယောက်စကားဆုံးသွားသည်နဲ့သူသည်မတ်သိန်ကြီးဟာတခါမှကျေနပ်စွာမဆက်ဆံဘူးပဲသူကိုယ်သူအပြစ်တင်နေမိတော့သည်အမှန်တော့သူသည်မတ်သိန်ကြီးအလုတ်ကြိုးစားပုံရိုးသားဖြူစင်ပုံကိုသတိထားမိနေသည်မှာကြာပြီဖြစ်ပါတယ်သို့တော့အလုတ်ရှင်နဲ့အလုတ်သမားဘောင်ကိုတော့သူမကြော်လွန်ရဲသည်ထိုနေ့မှစ၍ဦးကျော်လာသည်မတ်သိန်ကြီးဟာစကားပုံမူပြောဆိုလာတော့သည်နေ့လည်စာစားချိန်တွင်လည်းမတ်သိန်ကြီးဟာသူမရွာအကြောင်းများပြောပြစမ်းပါဟုမေးလာတတ်တော်သည်မတ်သိန်ကြီးလည်းရွာအကြောင်းအဖွား၏အကြောင်းနဲ့ငယ်စဉ်ကထမ်းရည်တောင်းရင်မိုးချုပ်ချိန်တွင်အိမ်မက်မက်ပုံများကိုရင်ဖွင့်ပြောပြရင်ဦးကျော်လာအားသင့်စေတော်သည်တညနေခင်းမှာတော့မိုးတဲထန့်စွာရွာသွန်းနေတော်သည်မတ်သိန်ကြီးသည်အောက်ထက်ခန်းထဲမှထမင်းစပွဲအားတန့်ရှင်းနေစဉ်ဦးကျော်လာထွက်လာပြီးသူမဘေးတွင်ဝင်ထိုင်လိုက်တော်သည်တိတ်ဆိတ်မှုအတွင်မိုးတန်တစ်ခုသာကျဲလောင်စွာမြည်ဟီးနေတော်သည်မတ်သိန်ကြီးမင်းကဒီရဲ့အေးချမ်းမှုကိုဖြစ်စေတယ်ထို့သို့တိုးတိုးလေးပြောလိုက်တော်သည်မတ်သိန်ကြီးရင်ခုန်တမ်းမှာကျဲလောင်သွားပြီးကျမကအိမ်ပေါ်ပါဦးကျော်လာဒီအိမ်ကောင်းနေဖို့ကျမတာဝန်ပါထို့သို့အေးဆေးစွာပြန်ဖြေလိုက်တော်လေသူမ၏မျက်လုံးထဲတွင်ပျော်ရွှင်မှုများပဲ့တင်ထက်နေတော်သည်ဦးကျော်လာမှာမင်းကအိမ်ပေါ်တယောက်ထက်ပိုတဲ့သူပါမင်းရဲ့ရိုးသားမှုဟာငါ့ကိုလူတယောက်ဖြစ်အောင်တတိယစေတယ်ထို့သို့ပြောလိုက်ရာမတ်သိန်ကြီးမျက်နာပေါ်တွင်ထင်မှတ်မထားသောအပြုံးတစ်ခုကပွင့်လာတော့သည်ထိုအချိန်မှစ၍ဦးကျော်လာသည်မတ်သိန်ကြီးဟာပန်းပွင့်တစ်ပွင့်ဖြစ်စီလက်ဖက်ရည်တစ်ခွက်ဖြစ်စီလက်ဆောင်ပေးလိရှိလာတော့သည်မတ်သိန်ကလည်းဦးကျော်လာ၏အကြိုက်ဆုံးပဲထမင်းကိုပုံမူဂယူဆိုင်ချက်ပြီးတော့သည်သူတို့နှစ်ယောက်ကြားမှာစကလုံးမပသောချစ်ချင်းတရားတစ်ခုကဖြင်းညင်းစွာပေါက်ရောက်လာပါတော့တယ်သို့တော်လည်းလူအဖွဲ့အစည်းမျက်လုံးများကခွင့်မပြုတော့ဘူးအနီးနားအိမ်နီးနားချင်းများကအိမ်ပေါ်လေးနဲ့အလို့ရှင်အကြောင်းထင်ကြီးပြောဆိုကြတော့သည်ဦးကျော်လာကမုတ်ဆိုးဖို့ဖြစ်လို့ဘယ်သူမဆိုမြင်တာနဲ့ချင်းမိသွားမှာထိုကဲ့သို့အိမ်နီးနားချင်းများကအော်ဟစ်ပြောဆိုကြတော့သည်မတ်သိန်ကြီးလည်းထိုစကားများကိုကြားရသောအခါတွင်စိတ်ဆင်းရဲမိတော့သည်သူမသည်အိမ်ပေါ်အစင်တန်းအောက်သို့ပြန်ဆင်းသွားရမည်ကိုကြောက်ရွံ့လာတော့သည်တနေ့တွင်တော့မတ်သိန်ကြီးသည်ဦးကျော်လာ၏စာအုပ်စင်ကိုတန့်ရှင်းနေစဉ်ဓာတ်ပုံအောင်တစ်ပုံပြုတ်ကျလာတော့သည်ဓာတ်ပုံထဲတွင်တော့ဦးကျော်လာနှင့်အတူအလွန်လှပသောအမျိုးသမီးတူရှိနေတော့သည်ဓာတ်ပုံနောက်ကျောတွင်ကျော်လာနှင့်တန်တန်
1998ဟုရေးသားထားတော်သည်မတ်သိန်ကြီးသည်ထိုဓာတ်ပုံကိုကြည့်ရင်ဦးကျော်လာစိတ်နှလုံးထဲတွင်ဒေါ်တန်းတန်းနေရာကိုဘယ်တော့မှအစားထိုးလို့မရကြောင်းသဘောပေါက်သွားတော်သည်သူမအတွက်တစ်ခုတည်းသောလက်တွေ့ကျသောရွေးချယ်မှုမှာထွက်ခွာသွားရန်ဖြစ်ကြောင်းဆုံးဖြတ်လိုက်တော်သည်မတ်သိန်ကြီးသည်အလုတ်ထွက်မိအကြောင်းကိုဦးကျော်လာအားပြောလာတော်သည်ကျမအဖွားနေမကောင်းလို့ရွာပြန်တော့မယ်ဦးကျော်လာထို့သို့ပြောလိုက်တော်သည်ဦးကျော်လာ၏မျက်နှာပေါ်တွင်စိတ်ပြက်မှုများထင်ဟပ်လာတော်သည်မတ်သိန်ကြီးဒီအိမ်ဟာမင်းအိမ်လိုဖြစ်နေတာမင်းမရှိရင်ငါဘယ်လိုနေမလဲဦးကျော်လာသည်တောင်းပန်တိုးရှိုးတံဖြင့်ပြောလာတော်သည်မတ်သိန်ကြီးမျက်လုံးများမျက်ရည်ဝဲလာတော်သည်ကျမရဲ့နေရာကအိမ်ပေါ်ပါဦးကျော်လာအတွက်ပိုကောင်းတဲ့သူတစ်ယောက်ရှိပါတယ်ထို့သို့ပြောရင်အိမ်နောက်ဖေးသို့အလင်းအမြန်ပြေးထွက်သွားတော်သည်ထိုညတွင်တော့ဦးကျော်လာသည်တခါမှမလုပ်ဘူးသောအရာကိုလုပ်လိုက်တော်သည်သူသည်အောက်ထပ်သို့ဆင်းကမတ်သိန်ကြီးအိတ်သောအခန်းတကားကိုလာခောက်တော်သည်မတ်သိန်ကြီးငါတို့စကားပြောဖို့လိုတယ်ထို့သို့ပြောလိုက်ပြီးမတ်သိန်ကြီးတကားလာဖွင့်တော်သည်ဦးကျော်လာသည်ငါမင်းကိုချစ်တယ်ထို့သို့ဆိုလိုက်တော်သည်ဒါအိမ်မော်နဲ့အလုပ်ရှင်ဆက်ဆံရေးမဟုတ်ဘူးငါစိတ်ရဲ့အစိတ်အပိုင်းတစ်ခုဖြစ်နေတယ်မင်းကလေးတယောက်ကိုငါပြောနေတာဒေါ်တန်းတန်းတေဆုံးပြီးနောက်ငါဟာအသက်ရှင်ရုံများနဲ့နေခဲ့တယ်မင်းကြောင့်ပဲငါပြန်ပြီးရှင်သန်လာရတယ်မတ်သိန်ကြီးသည်မျက်ရည်များကျလာတော့သည်ဒါပေမဲ့လူတွေကဘာပြောကြမလဲအသက်အရွယ်အဆင့်တပံကွာလွန်တယ်ဟုငိုကြွေးရင်းပြောလာတော့သည်လူတွေပြောတာငါကိမဆိုင်ဘူးမင်းကိုချစ်တယ်ဆိုတဲ့အမှန်တရားကပိုပြီးကြီးမားတယ်ထို့သို့ဦးကျော်လာမှဆိုလိုက်တော့သည်ထို့နောက်မတ်သိန်ကြီးပါးကိုလှမ်းပြီးမျက်ရည်များကိုတုပ်ပေးလိုက်တော့သည်ထိုအချိန်မှစ၍သူတို့နှစ်ယောက်သည်တရားဝင်ချစ်သူများအဖြစ်စတင်နေထိုင်ကြပါတော့တယ်ဦးကျော်လာသည်မတ်သိန်ကြီးဟာအိမ်ပေါ်အလုံးမလွတ်မြောက်ပြီးသူနှင့်အတူအိမ်ရှင်မအဖြစ်နေထိုင်စေတော့သည်မတ်သိန်ကြီးလည်းဦးကျော်လာ၏လုပ်ငန်းကိုစည်ရင်ကိုင်အဖြစ်ကူညီကိုင်တွယ်ပြီးနေရတော့သည်သူမ၏အဖွားကိုလည်းရန်ကုန်သို့ခေါ်လာကပြုစုစေတော့သည်နှစ်လအကြာတွင်တော့ရက်ကွက်ထဲမှအိမ်နီးနားချင်းများကအစပိုင်းတွင်အော်ဟစ်ပြောဆိုနေတော့လေနောက်ပိုင်းတွင်တော့သူတို့၏ပွင့်လင်းသောချစ်ချင်းကိုလက်ခံလာကြတော့သည်ဦးကျော်လာနှင့်မတ်သိန်ကြီးတို့သည်ရှေးအင်ကြီးထဲတွင်အတူထိုင်ရန်မိုးရိပ်အောက်တွင်လက်ဖက်ရည်တောက်ကပျော်ရွှင်စွာနေထိုင်ကြတော့တနေ့မှတော့ဦးကျော်လာသည်မတ်သိန်ကြီးမင်းကငါဘဝရဲ့နောက်ဆုံးအခန်းကိုအလင်းရောင်ပေးလိုက်တယ်မတ်သိန်ကြီးမှလည်းဦးကျော်လာအားအိမ်မော်မလေးတယောက်အတွက်အိမ်မက်တစ်ခုလိုဖြစ်သွားတယ်နော်ထို့သို့ပြောရင်နှစ်ဦးသာပြုံးရည်နေကြတော့ကျွန်တော်ရဲ့ဇလံလေးကိုအားပေးနေကြတော့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒီဇလံလေးဟာလူတိုင်းဤဘဝအတွင်းအဆင့်အတန်းအသက်အရွယ်မြည်တို့ပင်ရှိစေစစ်မှန်သောချစ်ချင်းကနယ်နိမိတ်အားလုံးကိုကြော်လာနိုင်စွမ်းရှိကြောင်းကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ